ตุ๊กสังงานเอาล่ะตอนนั้นนี่ฮัลโหลฮัลโหลยังไงอ่ะสู้นั่นแหละเนี่ยเราด้วยจําไม่ได้เนาะฮะฮะก็เลี้ยงดิเส้นเบี้ยใส่มาเป็นซีซั่นท้าเลยนี่เนาะพี่รู้ว่าไหนเงี้ยเปลี่ยนล่ะสู้ไปแม้ซะเท่าจริงเมียแต่เปล่าครับเสร็จแล้วเลยเนาะ ตุ๊กสังหารน่ะลามอยู่แล้วเสดเสดลุไม้แน่งวยอตุมเนอุเนี่ยดูบาเรอำมันแม้ลิไอ้อาลองอ่ะเตียแค่นี่แม้ติ่ละง้าวลาไปซั่วๆไม่นี่เนี่ยเนี่ยจังผิดตางอกลาไปซั่วแท้ไม่นี่อ่ะนี่เจ๋นี่อกองแทนพอเองบ้ามาไม่ผิดวุนี่จังผิดตานี่จังผิดตาเอ้ยบ่าง้าวไปลาไปปုံช่ไม่นี่เนี่ยอดุๆเว้ยนออู้ตบอดูเลุเดกิส่ะ เนาะอ๋อปฏิญาณผิดออกมานี่จองง้าจองสุบิลาไปคว่จ้ามนี่เนี่ยปะสันย่าเหรอนี่เบ้งงาเบ้งสุบิเลุโลยาโลล่ะอืมเตียวตัวสิไปย่ามาเบ้อําลิเฮ่ตอบ่าတော့ชาวใจ้แต่ไม่เปียวนี่แหละกะกောက်แล่นเนี่ยเบ้อ๋อบ่ฮู้บ่าวว่ะเนี้ยงาอ่อเป็ดสิเลยสุดแล้วเจ้าเนน้าแลงาเปียวป่ะล่ะตอเตียบ่อุ้มมางารู้อเป็ดไม่ไปเว้หลุไปไล่ตา อุ้มมาสิทธาก้าวเนี่ยลูจิลูก้าวไปตายต่ออยู่สุขขึ้นแล้วตัดเดอ้าจะมึงเอาตัดตาตัวจะนอนไม่เอาฮึฮึฮารอมงารู้เจ๊กวยได้ไถ่มันนี่แหละเลยตัดตาให้ก่อนมาอีน้ามาดูชิมมาเลยนี่บ่ลงงาชิมมาเลยอเมริกาซิซั่นตัวตั๋วมั้ยอ๋อเนี่ยแหละอ่ะเนมเมชั่นไล่บ่าเนี่ยบอสิเว้าพี่รองามมาอจุ้ยเลยเนี่ยบ่ป่มเนี่ยตรอญาณนี่เนาะ ဟုတ်တယ်လေငါတို့ကျရှမ်းမိသွားတယ်ငါကျရှမ်းမိမသွားဘူးမတရားဘူးပြီးတော့ငါရရင်လည်းပတ်စံရှိတာမဟုတ်ဘူးကဟိုတလားလာရတော့အမေကိုပဲပေးနေရတာတလားလာတုံးနဲ့အတုံးစေးကိုလေငါမှအလှမ်းမိအောင်ချွေတာတုံးနေရတာအားကြောင့်နင်းမောချွေးနေမြိုင်တင်နေရနင်းနားလည်းပေးပါနော်မြင်ရလေတုံးတာမဟုတ်ဘူးဖြုံးတာဖြစ်နေပြီကိုကိုတည့်ရလားနင်းကလေငါလည်းလူငယ်ပဲလူငယ်တဘာဝလျှောက်တုံးတာနေတော့ရှိမှာပေါ့ဖြုံးတယ
ဲ့သွားမြတ်ပြရလာသွားကဲအဲ့လောက်လဲ drama ကြီးချိုးနေပါနဲ့နော်တိုက်ဆိုလဲတိုက်ပါမယ်ဒါပေမဲ့ဒီနေ့ရောမရသေးဘူးကငါအိမ်ဆော့ပြန်လာမယ်လို့ပြောထားတယ်ပြန်တော့မယ်နော်တတအေးဖိုးကပြောအေးကွာလာခဲ့မယ်嗯嗯。呀，哎呀，我眼瞎了。哎，干嘛？哟，明个开那卡刀。哎呀，嗯，俺开那 rough 哦。呀 ，rough 也 rough 的，老没的，俺来打不呀的，恁家的也不呀了路。哦，没呀的瓜，俺对家表来一趟的，
မနေ့ပြန်ကြရင်မိုးကလေးရဲ့မိဘနဲ့တွားတွေ့ရမှာပါလို့ငါလည်းတက်နိုင်တည်းများလှုပ်ပေးရပဲလေကွာဒါနဲ့ဒီပေါင်းကောင်မလေးနဲ့မင်းတွေ့တာမကြသေးဘူးကောင်မလေးမိဘရဲ့နဲ့မင်းတွားတွေ့တော့မလို့လားဟေးဟုတ်တယ်ကွာသူ့မိဘရဲ့နိုင်ငံခြားအနေရန်ကုန်ကိုလဲပြန်လာတော့ခဏငါနဲ့ပေးတွေ့တာအဲ့ချိန်မှာဒီလိုကားစုကြီးနဲ့ခွမ်းတွေလို့မဖြစ်ဘူးလေကွာအေးအဲ့ဒါလည်းဟုတ်တာပဲကွာဒါမှမဟုတ်ငါလည်းမစဉ်းစားရတော့ဟိုတခုကြံမဟုတ်ပါဘူးကွာဟိုမင်းကအပေါင်းအသင်းများတော့တရားရောက်စီကဆွဲကြည့်ပါလားတရားရောက်စီကဆွဲရမယ်ဟာတူလဲဟာအေးငါမင်းကိုသူ့အကြောင်းမပြောရသေးဘူးနော်ငါပွဲသွားတော့တွေ့ခဲ့တဲ့ကောင်မလေးကွာဟာတကားဘာလို့လောချလို့မရလဲထပ်လုပ်ကြည့်ဟာကားတကားဘာလို့လောချလို့မရဖြစ်နေရလဲကွာဖြစ်ပါဟိုကောင်ကိုဖုံးဆက်ကြည့်အောင်အေးဝေးရင်မင်းကလောပြက်နေလားမသိဘူးကွာဒီမှာလောချလို့မရဘူးဖြစ်နေတယ်ကွာอ๋อแม่งอ่ะแหละกัวดีไซน์ทาก็ตะคู่ผิดไปบ่รู้ลงเลยฮะก้านเนี่ยต้นเนี่ยนี้นี่โลชะลงไม่อ่ะฮะล่ะเฮ้ยอ่ะใส่ชะไปเนาะพี่ๆอ้าวสุดแล้วงาดีไซน์ทาแก่ไล่มากัวเอ๊ะๆได้ๆโหฮะบ่รู้ลงไล่ตาเลยกัวsorry ပါဗျာ sorry ပါဘာဖြစ်ပါသေးလဲမသိဘူးဟုတ်ဘာမှဖြစ်ပါဟုတ်အဲ့ဆိုရင်ကျွန်တော်တော့ဝင်ပြူပါဟုတ်ကဲ့Hello ညီမလေးမူးပင်းချယ်လားအကိုလားအကိုကအခုနိုင်ငံခြားကုမ္ပဏီတွေနဲ့လှုပ်ရှုပ်နေတာဟောအော်နောက်တစ်ခေါက်မှတွေ့အောင်လေကွာအမပြောပြောမမစော်ကြည်လိုက်လားကွာစော်ကြည်ရောဗာစေးအများစားထားတယ်ဟမ်ဟဲ့စော်ကြည်ဖို့ဟာတော့ကြည်ပဲလို့တာကွာတော့ကြည်ပဲလို့ဟဲ့အရေးကြီးတာကားကွာလောက်ပါအောင်ကွာကားငါပြီပါဟောငါလည်းဒီကားပဲရလို့ဒီကားပဲယူလိုက်ပါတငယ်ချင်းရနော်ဒီကားပဲငါလို့ရဟိုနေရပြရဟုတ်တယ်စားတဲ့ရင်စေးမစားတဲ့ရင်ဘေးတဲ့နော်ဇပလင်ပါလို့ထည့်ရကြတယ်ချက်တယ်အာဇပလင်ငါတော့မွေးနေတက်လို့လေကြီးစားကြီးစားဟုတ်တယ်ပြောနေလိုက်ခွာပြီးထည့်လာမှခွာပဲငါသာဆိုတက်လုံးသွားမပြန်ပေးပြန်မလဲဟင်းချက်လျာမှာမကောင်းလားတရုတ်စာချက်ခိုင်းရင်မစလန်နိုင်ရင်နဲ့လာစာစာမြန်မာရေးချက်ခိုင်းရင်အစီဖိတ်သေးမှာကြောက်ပါဟင်းအချုံမုံဆိုင်ရင်ညာထိုင်းနေလို့ပါဇက်ကတွတ်တွတ်ပြောနေတာလဲသူပဲဟင်းညူရီမြည်ကြည့်လိုက်ရင်အိုးချုံရဲနေသူလို့ကက်ကက်လောင်ပြန်ပြောတတ်တန်နဲ့တွေးလိုက်လို့ရတော့မာစတာချက်မှာတခါတည်းနာမည်ကြီးသွားပါကောင်းကြီးအမီမသားမမေဟဲ့ဟောမလေဟဲ့ဒီကျော်နေပါလိုက်ကင်ကြလေအမီဦးစကင်ကဲပဲမလို့စကင်ကဲ
ညီတို့ခေကြမှာမျက်နှာကိုပေါင်းတင်ရတာနဲ့ကြီးချွာတာနဲ့အစိတ်ထွက်ရတာနဲ့ရှုပ်ရှက်ကိုခတ်နေရပဲငါတို့ရွာမှာဆိုရင်လေဆက်ပြားတုံးနဲ့တကူလုံးပုတ်ချပြလိုက်တာပဲမျက်နှာလည်းဒီဆက်ပြားပဲအမလေးဒီထက်ပိုပြီးရှုပ်ထွေးတာရှိသေးတယ်အမေရဲ့အမေတို့လေအဲ့လိုတွေ့ကြရပစ္စည်းတွေနဲ့မျက်နှာပေါ်တင်နေလို့အရွယ်မတိုင်ခင်အိုမင်းရင်ရောကုန်းတာအမေတို့ရွယ်ရန်ကုန်မြို့မှာဆိုရင်ဖလန့်ဖလန့်နဲ့နေရပဲညပါရဲ့တမီးကစကားဖြစ်ပြပြတာပါကိုဝဲကြီးတော့တမီးပြောသလိုကျုပ်ကအရွယ်မတိုင်ခင်အိုမင်းရင်ရောနေပြီလားဟင်မိုင်းမောင်ရဲ့ရှင်ကောင်မင်းမြန်တာနည်းနည်းပိုရင့်နေဆိုဟမ်အမန်တရားကိုလက်ခံလိုက်စမ်းပါမိချို့ရဲ့မုံမုံတို့ကလေဟောဒီကချစ်တူမလေးပီတိချို့ရဲ့စီမံခန့်ခွဲမှုအောင်မှာဆိုတော့အမြဲတမ်းလန်းဆန်းလှပမနာလို့မရှိစမ်းပါနဲ့အမေအလိုမျိုးမလုပ်နဲ့ဒီမှာတွန့်ကုန်ပြီကောင်ဒီချို့ဟိုဒီတခုကပ်ပြီးလို့ခွာပြီးသွားလေနောက်ထပ်နှစ်ခုထပ်ကပ်ပြီးစမ်းဝိုင်းမှုထဲပို့ပြီးတော့နှုတ်သွားအောင်လေအမေကလေဒီဟာတွေအဲ့လိုကတ်ချင်တိုင်းကတ်လို့ရတာမဟုတ်ဘူးတရက်ကိုတစ်ခုပဲကတ်လို့ရတာအမေကတ်ချင်လို့ရှိရင်မနေ့ကမှတစ်ခုထပ်ကပ်ပြီးမယ်နော်လကားစားတော့ဗာမိန်းမရေဒီကဘာမမလေးငါမိန်းမကလွဲရင်ကြံတာတွေအာလုံးဖွင့်နေစကွဲကြီးပဲငါမိန်းမကအလှဆုံးသိရလားဟင်းအိုးလေအမေတို့ပြောအောင်ဟိုမနက်ဖန်ကိုလေးအောင်ကြီးနဲ့တွေ့လို့ရှိရင်လေဟိုအမေတို့ကနိုင်ငံခြားကနေပြန်လာတာပါဟိုဟိုမှာနေရာလဲကြာပြီးလုပ်ငန်းကဟို export import လုပ်တာ never ကြည့်ကြည့်ပြီးဖိတ်လိုက်နော်ဟိုဖြစ်နိုင်လို့ရှိရင်လေဘိုးလိုလေးပါ never ထည့်ပြောပြီးနော်အမလေးညီအမေမြန်ညီကအထင်သေးတယ်ပေါ့ဟဟ ला ရွာဦးဖုန်ကြီးကျောင်းမှာအင်္ဂလိပ်စာသင်တန်းတက်တုန်းကအဆင့်တစ်ဆယ်နဲ့အောင်ခဲ့တာပါအေးဟေးပင်တန်းသားကစက်တယောက်ပဲရှိတော့လဲထည့်ပြောအောင်လေအဲ့ဒီလေနောက်ကတယောက်ထတော့သာသေးတာပဲအင်းပြူကြီးကတော်လှကျင်နေနော်အိုးလှကျင်တာပေါ့ရေကုတုမာလီကလှတာပါတာသူ့တော်ကွမ်းနေဘလို့လုံးဟုတ်ပါပြီဟုတ်ပါပြီအော်ဟိုကိုလေးအောင်ကြီးနဲ့တွေ့လို့ရှိရင်လေဘလို့ဝတ်စားဆင်ရမယ်ပြီးတော့စကားကိုလည်းဘလို့ပြောရမလဲဆိုတာပဲတမိထက်တင်ပေးဦးမယ်နော်ဟုတ်ကဲ့ပါရှင်။ဟုတ်ပါပြီ။ဟုတ်ကဲ့ပါ။တေချာလေးလောက်ဝယ်ဦးမိုင်းမုတ်တဲ့ပို့တလား။ပူလာကျင်းနေရမယ်အာကြီးမမီဘူเองหลุดเดียวบาลุปะสังงาเราลามอยู่ล่ะเลยนี่ไงล่ะอยู่นี่จ้ะดูอ่ะตะคู่เนี่ยผิดเนรุล่ะตะไรนี่บานี่เมจิอ่ะก้าวมาแล้วนี่ตะไดซะซะตะชินี่ငင်းလို့ရှင်ဘလို့လုလိုက်တာလဲဟင်ငင်းကဘာလို့လုလဲရှင်ကျမတန်ညာကျွေးပါအောင်လုပ်နေရလीငါလည်းမင်းကိုဘာမှမလုပ်အောင်ကွာနောက်တယ်လीရှင်ဒီနေ့ဘာလို့ပတ်ဆက်လာပြရလဲရှင်ပတ်ဆက်လာပြတော့ကျမကပတ်ဆက်ပေးလို့မရအောင်လीပတ်ဆက်မပေးရတော့ကျမသုံးမိသွားရင်နောက်ရက်တွေကျွေးစစ်ထပ်သွားမှာပေါ့အဲ့မှာပြင်ပတ်ဆက်နိုင်ကျမပဲတန်ညာကျွေးပါမှာလीမင်းကငါဘယ်တော့မှအဲ့လိုဖြစ်မခံအောင်ဒလာအခုမင်းအိမ်ဝန်တာကိုပတ်ဆက်ငါအောင်ကြိုင်ပြီးထွက်လာပြရတော့ကျမမိတ်ခင်တော့ရှင်ရောက်လာမယ်ဆိုတော့ကျမတည်သားပဲပစ်ချလိုက်မယ်နော်မနက်ဖန်တော့နည်းနည်းတော့ကြမလာလဲရတယ်ငါဒီကဘာနဲ့ခီးသွားတာရှိတယ်အာမင်းကောင်ပေးရမယ့်ဆန်တွေမှတ်ထားလိုက်နော်ရှင်တကယ်ပြောနေရလားဟုတ်တကယ်ပြောနေရပါဆိုသွားပြီနော်တက်တာကြောက်ကြရဲ့ neck တိုင်းချီရလေကိုရီးယားကားထဲမှာချိုတွေ့ဘူးလေအဲအိုက်တိုင်းချီပြမယ်ရောက်ကြရဲ့ကာကောင်ပြမယ်နော်မီတော့မယ်ဟာပါလေဘာဖြစ်လဲငါ့ကိုလည်းမင်းတန်းတည်တော့ပဲအာကိုရီးယားကမှာမင်းမကြည့်ရ
ချိထားတယ်အဲ့ဒါချိနေတာလေအမေဟိုဒီမှာပါရှိနေတာဘလို့ပုံသွားရင်အဲ့လိုမလုပ်ရဘူးလေသမီးလုပ်ပြမယ်ဒီမှာဟွတကယ်ပဲအဖေပြန်စီတော့သမီးရဲ့ပင်ကြီးမင်းကြီးလေးတဲ့ဒီမှာဒီဖက်တေချာလိုပြန်ညှိဒီအောက်ကအရင်မရှိရောက်လေအမေရဲ့ဘာတကယ်ကိုရီးယားကလည်းအဲ့လိုမျိုးတေချာမရိုင်းမပြတာသမီးရဲ့အေးဟုတ်တယ်ဒီမှာဒီစားမထားအောင်မထားသမီးလောက်တော့ထုတ်ပြီးွားရင်ဒီမှာဒီကြားရရနေပြီးတော့ပြန်ထက်ဒိုရပီဆိုမဒီရနာဒိုလိုလိုဂျွန်နီဒက်ဖ်လိုလိုပါပဲလားအမေကလည်းကိတ်ဝင်းစလာလိုလိုဂျီလိုလိုလိုပါပဲလားသမီးကလည်းလေကို့အဖေနဲ့မျိုးမြောက်နေပြန်ပါပြီအမေတို့အခုလိုဝစ်စားစင်ပုံနဲ့မနေ့ကသမီးတင်ပေးထားတဲ့လေဦးလေးသိနေတာတေချာပြောလိုက်လို့ရှင်တေချာသူလည်းသဘောကျသွားလောက်တယ်ဟာလာအေးအေးအမေတို့ခဏလေးသူစားတာသူစားတာဟာဟယ်လိုအောင်ရောက်နေပြီဟလားအော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်လာခဲ့မယ်နော်ဟာမေဟေးသူတိုက်ရောက်ရောက်နေပြီတဲ့ကျွန်တော်သွားကြအောင်အေးသွားပြီပြန်ပြန်ကျွန်တော်လာလိုက်ပါမလားလာရောက်နေပြီပြန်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 ပါဆက်ပြေဟမ်မေဘီဒီညီပြတော့အောက်ရောက်နေပြီဆိုအခုလေးမလာလေးပါလားလာတော့မှာပါမေ။ဟာမေမကြီးငါတို့ရမှာကိုသိမ့်နဲ့စီးတဲ့ကားကြီးမျိုးနဲ့ပါလားဟာယောက်ျားဟိုအင်ဂျင်ခဏခဏကျလို့ဂျောင်းထိုးထားတဲ့ကားကြီးနဲ့တူရယ်နော်ညီလူကအဲ့လိုကမ်းလို့စီးရလားမဖြစ်နိုင်ပါဘူးဟမ်哦ชาซีลี่บาลิไม่ใช่หรอล่ะเอถ้าหมดแล้วพลาสเตอร์ไปกัดทาไล่มั้ยลิกูเลี้ยงยียังสั่นเนี่ยล่ะหุเตไปหมอโหไอ้มาตะชาซีลี่บาลิไม่ใช่หรอล่ะดิซี่กูแม้ไม่ใช่หรออ๋อฮะจิหมอปิติโหมูอคันเนี่ยมาลิโหมูลวนนี่จ้าไอ้แท้มาพลาสเตอร์แท้ทาชื่ออ่ะลิเชลเอาตั๋วอยู่ไปป่ะล่ะอีๆอยู่ไว้มั้ยอยู่ไว้มั้ยအန်တီနဲ့အန်ကေကိုတော့ကျွန်တော်နူးညွတ်တောင်းပန်ပါတယ်ဗျာပထမဆုံးတွေ့ရင်နေမှာဒီလိုကမောက်ကမကြီးဖြစ်ရတယ်လို့ဟိုစိတ်မရှိပါနဲ့နော်ရပါတယ်တားရဲ့ဟုတ်တယ်အန်ကေတို့ကနိုင်ငံခြားမှာအနေကြလာတော့ဒီလိုကိစ္စမျိုးတွေကမိုင်းနာကော့ပါကွာမိုင်းနာကိစ္စပါဟုတ်ဟိုကျွန်တော်နာမည်ကတော့လင်းအောင်ကြည်ပါဗျာဟိုကျွန်တော်ကစင်ကာပူကပြန်ရောက်တာတော့မကြသေးပါဘူးဟိုမှာတော့ရုပ်ရှင်ဒါရိုက်တာလည်းလုပ်ပါတယ်ဗျာအန်ဒီကတော့သမီးလေးရဲ့မမ်မီတော်ချူချူပါဒါကတော့အန်ဒီရဲ့ခင်ပွန်းသမီးလေးရဲ့ဒေဒီဦးဝီကြီးပါကွယ်ဒါနဲ့မောင်ရဲ့အဲဟိုဟိုငါကြီးဟိုဟိုဘာလို့မင်းမောင်းလာတဲ့ကားနည်းနည်းစုပ်နေတယ်ပဲနော်ဟိုအင်ဂျင်ကန်ကလည်းတိတ်မကောင်းကြလို့ပဲကွာဟုတ်တယ်ဟိုအဲအဲအဲ့ဒါလေအော်ဟိုအဲ့ဒါလေရှူတင်နေမှာတုံးနေကြကားမလားမူရုပ်ရှင်ထဲမှာခိုင်းဆိုင်တွေ့ဘူးလေဟုတ်တာဗောမူရဲ့တိတ်ဟုတ်တာဗောမူရဲ့ဟိုအဲ့ကားဟာရှူတင်မှာတုံးနေကားလေဟိုကိုအခုရိုက်နေတဲ့ကားတွေကမင်းသားစီရဲ့ကား
ကိုကကွာဖုန်နဲ့နဲ့တက်နေလို့ကားစားပဲပို့ထားလိုက်တာအာနဲ့တွေ့တဲ့ကားပဲမောင်းချလာလိုက်တာထေရထင်သားပဲငါတူကဒီလိုကားဆုပ်တော့မစီးတော့ပါဘူးလို့နော်ဒါလေအော်ဟိုအန်တီနဲ့အန်ကယ်တို့ညလာလိုက်ကြည့်ဖို့မုန်းနေပြောလာတာလေအော်ဟိုအဲ့ဒါမိုးခုနပဲကန်ဆယ်လုပ်လိုက်ပြီးဟိုကိုလေးအောင်ကျော်လောက်နာနေအောင်နောက်နေ့မှပဲလိုက်ကြည့်တော့လေနော်အမဟိုဒါဆိုလဲနောက်နေ့ပြန်ချင်းလိုက်မယ်လေနော်အင်းကြီးမော်လဲကြာလိုက်တာအော်ရှာပြီးတယ်လေအော်ဟိုအမေတို့ပြောဖို့မိနေရတမီယုံကလေဟိုပင်တရာခီးစင်တွေကန်ဆယ်မဲ့နိုင်တာကန်ဆယ်မဲ့ပေါက်တယ်သိလားအဲ့ဒါအမေတို့ဖေတို့ပါလိုက်ခဲ့လို့ရတယ်အမေတို့လိုက်ခဲ့မယ်မလားဟမ်လိုက်မှာပေါ့ဟိုမမီတို့လည်းဒီမှာဘာမှလုပ်စရာမရှိရနော်ဒါလင်းရေနော်ဟုတ်ကိုဟောလိုက်ရလာရင်မို့အော်ဟုတ်ကိုလေးယောက်ကြီးလိုက်မယ်ဆိုရင်တော့ကိုခီးစင်းနဲ့ကိုလိုက်ရမယ်ထင်တယ်ဟိုမိုးတို့ကရုံးကစပွန်ဆာပေးထားဆိုတော့ဟောအန်ကယ်တို့ရုံးလာလားအော်ဟုတ်တယ်ဟုတ်တယ်မမ်မီတို့တည်းရုံးလာhello ညဖိုးကွာကားအချိန်မိုင်းမဲ့ငါထလာပြန်ရတော့မယ်မြန်မြန်လာခဲ့အေးပါကွာအေးပါမင်းတို့ကလေငါမရှိရင်ဘာမှမလုပ်တတ်တော့ဘူးလားဟမ်အေးအေးပြီးတော့ဟိုငါအခုချက်ချင်းပြန်ခဲ့မယ်ဟာအန်ဒီနဲ့အန်ကဲတို့အားနာပါတယ်ဗျကျွန်တော်ရှူတင်ကအမြန်ပြန်ခေါ်လေလို့ကျွန်တော်ပြန်မှဖြစ်တော့မယ်ရှူတင်မှကျွန်တော်မရှိရင်မဖြစ်ဘူးဗျโอเคอ๋อได้มาแล้วตาเองตั้วมาโหน้าเวจ๊ะมาอันนี้โหเปลี่ยนสงจ๋าบ่เนาะตาฮะอ่ะสวยจนเอาตั้วขึ้นอยู่บ่เอ๊ะเอ๊ะตาโหกูตั้วไล่ไปโอเคพี่อ่ะดิพี่ลุกตาเนี่ยอะไรนี่ปอกูเนาะมาเว้ยฟูไม่ชินอ่ะเลยงั้นแล้วลุกขึ้นแล้วเปล่าจําได้ตาอืมไม่ตีนี่จ๊ะมาหลูนี่ตะลงเนี่ยอลุจัดตาDarling, darling, no darling, no darling. Ha, ba ma lam di. Iwa, iwa. Hey. Ba le. Ba ba ma, taxi ga ma pi ba sin wa bi. Me wa lo no, sorry, sorry.ใช่ครับแฮปปี้ดิโฮเทลเลยไม่พอป่ะล่ะเบเดียวเลยอ๋อนี่ไอ้เบน่าตะสีตะมากุญแจอยู่เลยตู้ไล่ไม่ปู่ล่ะงาตะเป็นไม่ขออ่ะหึเข้าหรอล่ะเข้าป่ะเลยส่วนนี้มาอืมงารู้ไม่แผ่นใจแช่ไปตั๋วออกมาเนาะนี่น้อปิเซมีตั๋วจาบีล่ะบ้าเปลี่ยนเสียได้ป่าวค่ะงาโซเอ็งเราไม่เปล่าได้ตั๋วฉินใสแล้วไม่ชื่อหลุคันซาอ่ะฮะสุสุนี่ห้องเวียนน่ะเซ็นปีล่ะหึปี่บาเลยฮะนี่น้ออ่ะแหละงาเราก็บ่มาปี่เสียชื่อหลุเลยฮะทันเนี่ยงาเราช้อปปิ้งถัดตาจาบีเนาะအရူဒီနေနေလေခိုးပြီးရှော့ပင်းထွက်ကြရင်ကောင်းမလားကောင်းတာပဲအော်ဒါပေမဲ့ရမင်းမဘလို့လုပ်မလဲခောက်ခဲ့မယ်ဟာငါတို့တွေတယောက်တမျိုးအကြောင်းပြပြီးထွက်ကြမယ်အဲမိမဦးမောင်ရဲ့လူယုံသူ့ကိုဖတ်ပြီးတော့ငါတို့တားကြမယ်ဘယ်လိုလဲကျန်ပါလေကောင်းชิมาลุจมาลามจัวละมาดีงี้เลยอ่ะ5000กว่าบาครับเนี่ย
sorry no luma wa lo ba le ha luma ao tu wa luma mhou da ไล่ไปเลยเปียไล่ไปเทียนนี่เนี่ยเทียนนี่เบญนี่ปูไล่ดิหมอชิดดูเลยอ่ะล่ะรอบาวเว่กုံไล่หมอดิเป็ดตาตัวลิกว่าเบญนี่ปูไล่ไล่ไปเลยเปียไล่ไปเลยไล่เนี่ยตะคูเลยไม่ได้ห่าหมอก็เลยบาแฟชั่นอเมียนมาเลยไม่ใช่เทียนนี่อ่ะจ้ายเป็ดจีดิบลูไล่มาเลยเจ้าจีเนี่ยไล่แต่ลูกเปียวให้ชูไล่ป่อตู้ตะหลอกไล่ย่อไปเนี่ย ရှင်းမတို့ပြောရအောင်အော်မဟုတ်ပါဘူးရှင်မဟုတ်ပါဘူးဒီမှာဖုန်းပြောနေရပါဟဲ့ငါ့ကိုကြတော့အကျွမ်းမဆက်ဘူးတကယ်စင်းနေနေကြတော့နိုင်အောင်တဲ့အော်ရင် ဒီရိုင်းမှာဘာလုပ်နေရလဲထားလားနေ့ကျောင်းအားလုံးဖိနေပေါ့ကွာတည့်ရလားအစာရဲ့ပပီးဘလုံးလုံးငါတို့ဒီလိုဖြစ်ရအခုနေ့ကျောင်းဘာလဲပတ်ဆက်နေရတော့တည့်ရလားဟမ်မမအဲ့ဒါဘာလုပ်နေရမအင်းကျေးဒီကြီးအကုန်ပြုတ်ခုံနော်ဘာတင်းကိုယူမရတော့ဟုတ်ဟုတ်ကဲ့ကျွေးလက်ပါမရှင် ဆက်လို့ပေါ့မဟုတ်အစငါးပြန်ကြရအောင်လား ကိုလေးအောင်ကြီးလေဟိုအမေတို့ဝင်ခေါ်ပြီးတော့စားသောက်ဆိုင်အောင်သွားနေပြီတဲ့အဲ့ဒါလမ်းပြောတာဟဲ့ဟုတ်လားဟဲ့မိဘနဲ့ပေးတွေ့ရအရင်မဆော့လုံးမဆော့ပါဘူးကိုလေးအောင်ကြီးကကလေးချင်းမှမဟုတ်တော့စော်ပြီးပေးတွေ့လဲဘာမှဖြစ်ဘူးဟုတ်ပါပြီဟုတ်ပါပြီဂုဒ်လက်ပါအဲ့ဆိုငါရင်ပြန်နေတော့မယ်နော် ဘလို့လောက်မှမတော့မသိဘူးဒီဓာတ်လည်းဘာလို့ဖို့လဲမသိဘူးเนาะဒုက္ခပဲမင်းမင်းတပီလာနေပြီမင်းမင်းလာနေပြီအင်ဒီမပြက်နေတော့အင်းချွေးအောင်ပြန်လာပြီအင်းစားစရာတွေအောင်ရှောင်းနေပြီပဲဟိုအန်တီတို့အားရပါရစားတော့ဒါနဲ့မဟုတ်ရင်ထပ်မလို့ရသေးတယ်အာရပါတယ်တားရဲ့ဟောပါပြီဟိုအန်တီတို့ကလေ ဟိုမှာတော့ကလေညကမစားဘူးဓာတ်ရက်လုတ်နေတာလေးတားရဲ့နောက်သမီးအော်နဲ့တားဒါရိုက်တာကြီးဆိုတော့မင်းသားတွေမင်းသမီးတွေအများကြီးမြင်မှုမှာမော်နော်တာဟိုမင်းသားမင်းသမီးတွေလားဟိုမမြင်ချင်မှအစုံမဲ့အန်တီရဲ့အော်ဟုတ်လားဟုတ်တယ်နော်ဟိုဒီနိုင်ငံမှာလည်းရုပ်ရှင်ကြီးပရိသတ်ကဘယ်မင်းသားပါတယ်ကားမှာဘယ်မင်းသမီးပါတယ်ကားမှာကြည့်ရှင်ကြတာမျိုးလေဇက်လန်အဓိကပဲဆိုတာသူတို့မသိကြအောင်နော် မိုးကလေအဲ့ဒါကြီးတည်တာပဲလားဟောဒါနဲ့လေမိုးကစေးပွဲရထားတဲ့သားနဲ့ဘာလို့ဆီအောင်ဆက်မလုပ်တာလဲကိုရောအရင်နဲ့မျောမိတယ်ကွာကိုရောနိုင်ငံမှာဆိုရင်ပညာတတ်တွေပေါ်ရတဲ့သားနဲ့နိုင်ငံသားမှာလှုပ်လှုပ်တဲ့လူတွေကများလာပြီဟိုဥပမာဟိုကို့လိုပေါ့ကွာ
ဟိုအဲ့ဒါလေမိုးကဒရီမမီတို့စိတ်ချမ်းသာစေချင်လို့တို့ကုမ္ပဏီမှာဝင်လုပ်လိုက်တဲ့သဘောပါ။အန်ဒီအန်ဒီဟိုအဆင်ပြေရလား။ပြင်ပါလေတိုက်ဟိုရေနည်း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 တီးသွားတာ။အော်ဟိုမနာမကြတယ်လေမိုးတို့ရှမ်းပြည်သွားကြမှာဆိုတော့ဒီနေ့လောက်လည်းပဲပြန်လိုက်ကြမယ်လीနော်။မဟုတ်တော့ပါဗျာဟိုအဲ့ဆိုရင်ကိုရှင်းလိုက်တော့မယ်နော်ညီလေးရှင်းမယ်နော်ဟောကိုပြရပါညီအဲ့ဒါနေပြန်မှန်းနေတော့ရှူထားလိုက်တော့အော်ကျေးဇူးပါဆောတော့ကြာပါပြန်မလေးပါမိအာအေးတမ်းဘာလဲအေးအေးအာကျေးဇူးပါတာရေเออนูอ่ะแหละจ่าไล่ตาแห่จ่าบ่าวอึไอ้เหม็นมาเว้ยปิติเหรออืมปิติเลยไม่ลาได้กูสงสัยจะโทรตาจ่ามั้ยเนี่ยโอเคซะเนาะดีคีมาวิลเลียมแล้วปาตนะบ่ปาไว้ก้าวมาเลยฮะတော်ကြသူဟိုရောက်လို့အိမ်ပြက်လက်ဆောင်တွေပါရွေးကျင်နေဆိုပြီးငါဆက်ပစံချင်းနေဘလို့လုပ်မလဲအမလီအဲ့ခါကျရင်လေနေရချီးမှာပဲမလားမချီးပါဘူးဟာနင်တို့ကလည်းအော်သူများကပဲပြောမြင်နေလို့ရှိစီအခုသွားမယ့်ဟိုတယ်ကနစ်ကလိုင်းရဲ့ကိုထုခန့်တော်ရဲ့ဟိုတယ်မလားတော်ကြဟိုရောက်လို့သူနဲ့ပြန်တွေ့နေဘလို့လုပ်မလဲတွေ့ပါစေပေါ့ဘာဖြစ်လို့လဲသူနဲ့ကနေကပါဆိုင်နာမှတ်လို့သူတို့တွင်နေငါပြန်တွေ့ရင်တော့ငါရဲ့မောင်းနဲ့နှုတ်ဆက်လိုက်အောင်မှကြည့်ရတရားပေါ့ဟဲ့ရှင်းပါကြပါ့မယ်ဘယ်လိုလဲဘယ်နဲ့တင်မင်္ဂလာပါနင်ငယ်ချင်းနေထုတ်ထုတ်နေတဲ့ပြမယ်လေးဘူးထုတ်တယ်ပြလိုက်နေထိုင်ထိုင်ထုတ်ထိုင်ထိုင်นี่กูยิงกาง้าล่ะหมอล่ะตูไปเอานี่มันน่ะไม่ติดป่าวอ่ะเนี่ยล้วนเนี่ยมะล่ะล้วนมาอูง้าบาล้วนมาเลยอ๋ออะลงเว้ยมิงลาบาไม่ครับนานๆไม่เสร็จไม่อยากมั้ยตูนานๆเลี้ยงจริงแหละยกชินไดเรคเตอร์หลุดตาเนนก็เปียวไปเตียงခလေးအကြီးသူအရှိစင်းနဲ့သူအဆူဆူဆန်သူအရရမင်းတရားဝမ်းသာပါတယ်တရားဝမ်းသာဟမ်ကိုတို့သွားထားလိုက်ပတ်တဆောလူဆောင်ဆောင်ရတဲ့ကြမယ်လေခန်းရတဲ့ကအကုန်ပြင်ပြီလားဟုတ်ကဲ့ဆရာကျွန်တော်မနက်ပြင်မှုပါပါဆရာဟုတ်ပြီရေကူးကောင်ရေလေးရပါနေရရှိပြီလားဟုတ်ကဲ့ဆရာကျွန်တော်3ရက်တခါရေကူးကောင်ရေလေးပါဆရာ3ရက်တခါမလဲနဲ့နေ့တခါလေးလိုက်အခုလောငါတို့ဟိုတယ်ကိုလူဝင်များမယ်ဟုတ်ကဲ့ဆရာနော်အပြည့်ဒီကြားထဲမှာမုန်တိုင်းဝင်မှုရှိတယ်ပြီးတော့ငါတို့ဘက်လည်းမိုးရလိမ့်မယ်အဲ့တော့မင်းကအခန်းပရင်းပေါက်တွေခေါင်မိုးတွေကိုရေလုံးမလုံးတရားစစ်တာဟုတ်ကဲ့ပါဆရာဟုတ်ပြီးတော့
ငါတို့ပိုရေးကြီးတဲ့ကိစ္စတစ်ခုရှိသေးတယ်။ဒီတောင်မွားဘန်ဂလိုရီမှာအမေရာသီဥချင်းတွေကိုကြည့်ပြီးတော့ customer တွေကိုထည့်သိမ်းထည့်သိမ်းတရားစင်စား။ Okay ပါ။နော် Okay အဲ့ဒါလာရချင်းနေ။တော်နေပြီ။ပြည်သူကျွန်တော်ခန်းနေပြင်လာတယ်ဟုတ်ကဲ့ဟောကတော့ကတော့ဟောမမောင်နဲ့တခါလေးပြေးခဲ့ရမှာလားဟုတ်ရှာတယ်အခန်းထဲမှာအရင်သွားနာကျွန်တော်ပြီးတော့မှအလာယူခန်းလိုက်မယ်ဟုတ်ဟုတ်ထူးကြပါမယ်ဘင်းကြီးတွေတော့ရှင်းတယ်ကတော့ထန်တော့ကတော့ကန်တော့ကမလီရောဟိုကိုရောဝယ်ရင်စားဖက်လုပ်မယ်ဆိုရင်ပြောနော်ညမပြောရဲမှာရည်စရာများပါနေလို့မပါပါဘူးစိတ်ချပါကိုယ့်ရဲ့ wedding ကိစ္စတွေအားလုံးကိုလည်းညီမရှိမှာပဲအမ်းပါเนาะညီမအချင်းညီမလက်နဲ့စီမံလို့ရအောင်ကိုအားလုံးစဉ်းစားထားတယ်။အော်ညီမကကုမ္ပဏီနဲ့ချိတ်ဆက်မယ်ဆိုရင်တော့ဝမ်းသာပါတယ်။ဟုတ်ကွာဘောကဘယ်နေရာပါလို့တဲ့ကိုကိုရရှမ်းပြည်လာပြီးတော့ cosmetic ပစ္စည်းကိုစိုက်ပြန်သွင်းမလို့လားဟုတ်ပါအောင်ခါနေရာလဲဟဲ့ဒီလောက်တပုံကြီးမြင်ပါသားလေဒီလောက်အများကြီးပါလာမယ်မန်းတီငါတို့ cosmetic ပစ္စည်းတွေယူမလာပါဘူးဟဲ့အဲ့လိုလုံးလုံးမရဘူးလေ nail skin က dry skin ငါ skin oily skin တုံးတဲ့ပစ္စည်းတွေလာလာမှမတက်ဆိုင်ဘူးအဲ့ဒါ short ရှိရဆွဆွရဲ့ PT အကြောင်းလည်းသိရတာနဲ့ပြီးရင်သူသူ vlog တာ make up ပြင်မျိုး video လုပ်လိုက်မယ်ဒါမှငါတည်းကြီးအော်ဟဲ့ဟဲ့ဒါနဲ့လေတယောက်တော့သူကတော့သူ့ရဲ့ client ရဲ့အဆက်ဟောင်းလေးနဲ့ပြန်တွေ့နေပြီနော်ဖဲရွှေစင်ငါဘာလဲချားလိုက်တော့လေဟုတ်ပါဦးဟဲ့နင်တို့ကလေသူများကဝယ်ပြောမနေနဲ့နင်ကကိုလင်းအောင်ကြီးနဲ့နှစ်ပါးသွားပါနော်ဟဲ့နင်ဒီတစ်ခါတော့အချီးမိသွားပြီလားမဆိတ်ထဲမှာသူနဲ့တူလာတာဆိုပေမဲ့ဘာလို့လဲလို့လမ်းမသိဘူးဖြစ်နေဟာ။ဘာလဲ။နင်ကိုငိမ့်လို့တတိယနေရမလား။ဟုတ်ပါဟာနင်တို့ကလေ။သူကငါတော့ကားဒရိုက်ဘာတယောက်လိုခင်မမှုပြင်ဘာမှမရှိပါဘူး။ရှိစီ你搞弄你呢你眼呢有哩我沒擔點他變了了你我也呢擔掉沒都那呢爬嘛冒打擔爆轉那吃都嘞啊還上他哩不對不對馬肉啊諾尼亞哥的包都嘞都了救救我沒借不ရှိနေရဲ့ရှမ်းပြည်ကိုရောက်နေတာဖြစ်ပါတယ်။ရှမ်းပြည်မှာအရင်အေးရာဆိုတော့အသားတော့နည်းချောက်တယ်ပေါ့နော်။အဲအဲ့တည်း skin care ကောင်းကောင်းလေးသုံးပေးရပါတယ်။အဓိကက moisturizer ပါတဲ့ skin care လေးသုံးပေးရပါမယ်ပေါ့နော်။အခုဘာ moisturizer သုံးထားလဲဆိုတာကိုသိချင်ကြလား။သိသိချင်တာပေါ့ငိုးရဲ့။ကိုလေးအောင်ကြီး
ဒီမှာဗီဒီယိုရိုက်ညာလေ sorry ရမဟုတ်ရယ်ကိုမတိလိုက်လို့ပါကိုတောင်းပေးပါနော်ရပါတယ်ဟိုအဲ့ဒီစာအမိုးကိုကိုဓာတ်ပုံလာလာလေးရိုက်ပေးမယ်လေဘယ်လိုလဲရှင်းကဲပြောလားကဲပေါ့ရိုက်ပေးလေဒီဘက်ပဲဝင်ထိုင်ရတယ်နော်ဟုတ်ဒီနောက်ကတိတ်မလောက်ခုနားလေးတွေ့ရိုက်ကြမှာခုနားလေးကပူလာဟုတ်တော့မယ်ဟုတ်ကိုဗီဒီယိုရိုက်ပေးမယ်လေအဲ့ဆိုလို့ရှင်လမ်းလျှောက်လာလေးရိုက်ပေးโอเคဟမ်နေရာလေးမှာကြည့်လိုက်โอเค1 2 3 go ဟမ်လာတယ်ဒီလာနေပြီကိုလေးအောင်ကြီးအာကိုလေးအောင်ကြီးအဆင်ပြေလားရတယ်ရတယ်အေးစေကိုဘာမှမဖြစ်ဘူးအာတူအငါပေါ်တော်တော်နောနာခဏပဲရုပ်လဲရှိရဲ့ရေလဲရှန်နေခုံလဲရှိဒီလိုလူမျိုးမှာငါလက်လွတ်လိုက်ရရင်အញ្ញနဲ့လူတယောက်ဖြစ်သွားမှာပေါ့ဟုတ်မဟုတ်ဟိုဘီယူရတာတိတ်အစင်မပြေဘူးဆိုကိုဓာတ်ပုံမဲ့ဆက်ရိုက်ပြပြီနော်โอเค1 2 3ဒီလိုရုပ်ကလေးရလဲလှခနာကိုလေးရလဲမိုက်ရေလဲရှန်နဲ့ကောင်းမလေးမျိုးမှမရဘူးငါဒီကဘာပေါ်မှာသုံးမကြတဲ့ယောက်ျားတယောက်ဖြစ်သွားမှာပေါ့ကိုလေးကြီးကလေးပုံလေးကြည့်လို့ရပြီ။အာရပြီလေမို့ရ။ကလေးအောင်ကြီးရှင်ပြောင်းရွေးရှင်တိုင်းတာဆုံးဒီမချုံဒီပုံချောင်းလည်းခြေတော့မပါဘူး။ဒီပုံချောင်းလည်းမျက်နှာမှောင်မဲနေရပဲ focus ရလည်းမပြတ်ဘူး။အလင်းတွေလည်းပြန့်နေရပဲဘလို့ရိုက်ထားရလဲ။ရှင်ပြည့်စရာကောင်းနေတာမမမကိုကိုရှင်းပြမယ်မိုးကမိုးမိုးကိုရှင်းပြပြစီမိုးကကိုညအေးပြောက်သွားလို့ပါမိုးရပြီးတော့ကိုကယူချင်ထွက်တာလောက်တာလေတပုံရိုက်နေကြမှာမဟုတ်တာမိုးရကိုနောက်ခါကျရင်ကိုရကင်မရာအကောင်းသားယူလာပြီတပုံအများကြီးရပြီမယ်လေနော်မိုးကစိတ်မဆိုးပါနဲ့မိုးကိုတောင်းမှာပါနော်တောင်းဖို့ပါအာအဲ့ဆိုရင်ပီတီချုံနဲ့လိုင်းပေါ်မှာစကားပြောပြောနေလင်းအောင်ကြည့်စော်ဒီကောင်ဟုတ်တော့ဝတ်တာအချင်းများစွာရမမင်းတွက်ရှိနေကြတာဟန်ဆောင်ကချုပ်ထိတ်ထားလဲကွယ်ကနာတာအချင်းနာစကားဝင်ချာကောရင်ခုန်ခြင်းများဖြစ်ဒီနာရကဘာမှလာပါကွာလေပေါ့ကိုရမမင်းကရှင်သာနေရယူအိမ်မှာတွေ့တဲ့ ठी ဝလာဆုံးမခေါင်းသားများနေလုံးလုံးဟောပဲထားလေပဲရှင်မတဲ့ ठी ရဲ့ဆွာဆူတာချိန်တွေတိုင်းနေရတိုင်းကြောဖို့ကြည့်တယ်လို့ဖိုင်ဆိုင်နာကုန်ပြည်စီပေးဖို့အသင်ရှိနေလို့ကြည်လေဘာဖြစ်လဲခနာပါဒီကြံရရေကိုကူစားရင်နေတာအချိန်ချိန်နာလေရင်ချိန်ချိန်ခွေလို့ရင်နဲ့ထားရမင်းတွက်သိရှိနေမှာဘဒေါ်မှမပြောင်းလဲခင်ကိုရင်မှမင်းကရှင်သာနေရယူအိမ်မှာတွေ့တဲ့ ठी
la pazwa ya ya alo miawe kanza